ချစ်ချင်းတရားတွေတည်ကြပါအားလုံးတူသွားရမယ့်တန်တရားစီမတူတာညီမချင်းတွေဒါရှိကြပါလူတွေတူတွေ့ဆုံကြုံတွေ့ရမယ့်ခရီးတွေများပါအားကဲသူကိုပြေးမှကူညီအားလုံးဒီတစ်ချင်းနဲ့ပြောပါစေကန္နမတွေလည်းပြုံးပြောနိုင်ပါစေအချင်းနဲ့ကိုကြသစ္စာတည်ခဲ့ရင်